အိမ်ကြီးကအဲ့ချိန်မှာအိမ်ကြီးအားလုံးကအောက်ထပ်ဒီမှာမြေဟုံနေအပေါ်တဲ့တစ်ထပ်ပဲရှိရဲအပေါ်တဲ့လေးမှာသူတို့ရန်နာလေးမှာနေစောင့်ပြီလို့မျိုးဆိုကိုရီးယားအိမ်တိုင်တမ်းမှာဘာဘာခွာလဲမော်တော်ပုံနဲ့ပေါ့နော်အိမ်ကြီးထီကိုလည်းပြစ်ပြစ်ပြေးရပြစ်ပြစ်သူတို့ဆူတောင်းနေပေါ့နော်အိမ်ကြီးလာကြုံဝင်တော့ပြီးရင်အဲ့လိုမျိုးလေးကြားတော့ခါကြတော့အားရှိရဆိုအခုအိမ်ကြီးရနေလေအဲ့လိုလေးဒီဇိုင်နာမျိုးမျိုးဆိုကြားမှာပါစီတက်ရှိပါစီအဲ့လိုလေးအော်ဒါတကယ်သိလားရန်အမခံစားရပါအဲ့ဒါကမြန်မာတွေမှာပဲရှိရတယ်เนาะကိုရိုဟိုတတန်း၆ပါတော့ဒါကမြန်မာတွေကတူတူကိုကိုဘာဘသူပဲဖြစ်ဖြစ်တကယ်အရေးကြုံလာပြီဆိုရင်အဲပေါ့တော့စီယုံညာတယ်နောက်ညွှန်းတွေးကြတယ်ပေါ့မြန်မာတွေကအဓိက pride စိတ်ကအများလူတိုင်းမှာရှိကြတယ်เนาะကြီးသူဟိုငယ်သူကိုချစ်ကြတဲ့ကြီးသူလေးစားရတဲ့ယူသေးရအဲ့လိုမျိုးတွေရှိရဆိုတော့အဲ့လိုမျိုးမြန်မာတွေကပို့ပြီးတော့ဖြစ်တာကိုဆိုဒီခိုင်နှဲဝဲတို့ကဆိုအရင်ချီးကျူးတာသူတို့တွေလေเนาะအရင်လေဆက်လာခြင်းလူတာဆိုရင်အခုတော့မြေသားပေါ့နော်မြေသားမျိုးကြီးမှာတွားလူခဲ့တယ်အဲ့ဒါဆိုတော့ရေကြီးကစားပေါ့နော်ရေကြီးကြီးချင်းချိန်ဆိုတော့ကိုတို့မှာရက်တဲ့လူတရက်လောက်မြက်တဲ့ချိန်ကြီးမှာပဲလို့မော်တော်ဘုတ်တင်နဲ့တွားရဲ့ချိန်မှာဆိုအခုစမတ်မတ်ရရပေါ့နော်မကြောက်အဲ့ဒီကတော့အရင်ပေးခြင်းနဲ့စိတ်ပေါ့နော်ပစ္စည်းတွေထားခဲ့တယ်ဆိုရင်လည်းရတယ်ဒါပေမဲ့လည်းတချို့တွေကကိုတီးလက်ရောက်လေးပေါ့နော်အခုတော့လူခြင်းတာပေါ့နော်ဟိုအကူကလည်း post လေးတင်တော့ဒဇနာမျိုးမျိုးစုလာမယ်ဆိုတော့အခုမြေသားဘက်မှာဆိုလည်းအခုရဲ့customer တွေလည်းအများကြီးရှိရလေအခုမိတ်ဆွေတွေပေါင်းတင်နေသူတို့လာမယ်ဆိုမျောနေရဆိုတော့အခုအဲ့ဒီစိတ်လေးနဲ့ပဲပေါ့နော်ရွာထဲကိုမျောရအောင်လို့တွားခဲ့တယ်တွားရဆိုတော့လည်းရွာထဲမှာတွေ့တော့လည်းကိုအော်ကြပေါ့နော်အဲ့လိုမျိုးသူတို့တွေဟိုဖြစ်တယ်ဒါပေမဲ့အခုဆိုလည်းအဲ့မှာတက်တိုင်နဲ့တိုက်ပြီးတော့တကယ်ကိုခါကန်ကောင်းလို့ခေါင်းနဲ့ရရင်တော့အဲ့မှာသေးပြီပေါ့နော်ဒါပေမဲ့ကန်ကောင်းတော့အခုကခေါင်းငုံလိုက်တယ်ကိုခါနဲ့ပဲရိုက်မိပြီးတော့အချိန်လေးလည်းတော်တော်ပြင်းပါတယ်အဲ့လိုမျိုးလေးတစ်ခုဖြစ်ခဲ့တာပေါ့နော်အဲ့ဒါလည်းဆက်သွားခြင်းအချိန်မှာပဲဖြစ်တယ်ဒါပေမဲ့လည်းအခုအချိန်တိုင်းအချိန်တိုင်းတော့အဲ့လိုပဲနောက်တစ်ခါဆိုတော့လည်းနောက်တစ်ခါလည်းအဲ့လိုပင်းရွှေစီကုံမှာလည်းအဲ့လိုပဲလဲလေးလို့ပဲ6လောက်ကမြောင်ဆူးတာတွေတို့အမြဲတမ်းတော့အခုသူတတိယနဲ့စရုပ်တာကတော့ဘာမှတော့မဖြစ်တော့ပေါ့နော်ပြန်လဲထူထောင်ရေးချင်းရောက်သွားတယ်ဆိုတော့ကိုလို့ဆိုရင်ဒီနေ့ကဆိုရင်အဲ့ဒီမြေသားဘက်ပေါ့နော်ကုမဲဘက်ကရွာတွေသွားတယ်စေကူသားတွေလုပ်တယ်ဒီနေ့ဆိုရင်လည်းဒါအခုဒီသရာဦးဘက်ကနေတွေပေါ့နော်တဲ့ရွာ200မိသားစု212ခုအခုကားနဲ့သွားတာပေါ့နော်ကားနဲ့သွားပြီးတော့တခါသူတို့ရက်ွက်တွေကိုကြတော့အကိုတို့တွေကကားရေရရမောင်းလို့မရတော့တဆင့်ပေါ့နော်ကိုတို့ပေါ့နော်သွားတာပေါ့နော်ပစ္စည်းတွေတင်ပြီးတော့ဟိုတစည်းဖြတ်သွားလိုင်းတွေရိုက်တဲ့အချိန်မှာအချိန်နဲ့ဆိုတော့လေဒီဘက်ကတတ်တိုင်ကြောက်တတ်တိုင်ကိုမကြည့်မိပဲနဲ့ကလေးလွန်လိုက်တော့ခါကြမောင်းတဲ့လူတွေကလည်းအဲ့လိုမျိုးပေါ့နော်အခုမှဆက်ဆက်ပြီးကြွန့်ကျင်တဲ့လူတွေလည်းမဟုတ်ဘူးလေသူတို့လည်းဟိုကိုယ့်ရဲ့တအားတဲ့လောကတာနဲ့ကုညီကြတဲ့လူတွေမောင်းတာဆိုအဲ့လိုလိုက်ပြီးတော့အဲ့လိုကြောက်ဆောင်နေအဲ့လိုမျိုးကလေးတွေကငုံလိုက်တော့အခုခါပဲနည်းနည်းထိသွားပါပေါ့နော်ဘာမှတော့ဟိုလူကြီးတော့မဖြစ်ဘူးဒဏ်လေးပဲပေါ့နော်ဖြစ်တယ်ခေါင်းနဲ့သာထိရဲဆိုရင်တော့အဲ့မှဆိုရင်အချိန်ကြီးကတော်တော်ကြီးကိုပြင်းတယ်ကြောက်စရာကြီးပေါ့နော်ကိုယ်လည်းကိုယ့်ကိုအံ့ဩမိပါတယ်ဟောဘာမှမဖြစ်ခဲ့ဘူးလားပေါ့နော်အဲ့လိုဆိုတကယ်ကိုကိုယ့်ကိုဖြစ်ပြီလို့လည်းထင်တာပေါ့ဒါပေမဲ့ကွာခေါင်းငုံလိုက်တော့နောက်ကြောနဲ့ပဲသွားတိုက်လိုက်တာအဲ့လိုခလေပေါင်းနဲ့အရင်ပြင်းတာပေါ့နော်အဲ့ဒါလေးဖြစ်ခဲ့အားရှိရဆိုအခုအိမ်ကြီးတွေကနေလေအဲ့လိုလေဒီဇိုင်နာမျိုးမျိုးဆိုကြားမှာပါစီတက်ရှိပါစီအဲ့လိုလေအော်ဒါတကယ်သိလားအရင်အမှခံစားရပါမလားပေါ်မှန်တယ်လို့တကယ်လို့အတက်လူလူသားရဲ့တကယ်လို့တဲ့ဆိုအခုအိမ်ကြီးကအဲ့ချိန်မှာအိမ်ကြီးအားလုံးကအောက်ထပ်ဒီမှာမြေဟုံနေအပေါ်တဲ့တစ်ထပ်ပဲရှိရဲအပေါ်တဲ့လေးမှာသူတို့ရန်နာလေးမှာနေစောင့်ပြီလို့မျိုးဆိုကိုရီးယားအိမ်တိုင်တမ်းမှာဘာဘာခွာလဲမော်တော်ပုံနဲ့ပေါ့နော်အိမ်ကြီးထီကိုလည်းပြစ်ပြစ်ပြေးရပြစ်ပြစ်သူတို့ဆူတောင်းနေပေါ့နော်အိမ်ကြီးလာကြုံဝင်တော့ပြီးရင်အဲ့လိုမျိုးလေးကြားတော့ခါကြတော့ပီတိဖြစ်တာပေါ့ဟုတ်တယ်မြေသားဆိုတာကိုရီးယားနဲ့လည်းနီးရဲ့လေနော်ဒီလူတွေဆိုတာအခုဆိုလဲအဲ့ဘက်မှာမိတ်ဆွေတွေလည်းများတယ်ငွေချင်းလည်းများတယ်နောက် customer တွေကိုယ့်ရဲ့တတော်ရရောအများကြီးပေါ့နော်ကိုယ့်ရဲ့လက်ရလေးကိုစိုက်တဲ့လူတွေအများကြီးရှိအဲ့ဘက်မှာမင်းလာဆောင်လို့ဆိုအကိုအများကြီးချွတ်တော့သူတို့တွေကအခု post လေးတင်မယ်ဆိုဟာဘယ်လိုဘယ်လိုလာပါဆိုတဲ့ချိန်မှာကိုယ်တိုင်ရောက်အောင်ကိုသွားလိုက်တယ်သွားတဲ့နေရာမှာလည်းပစ္စည်းတွေကိုထားခဲ့ရင်တော့ရတာပေါ့နော်ဒါပေမဲ့အကိုကဩအကိုတို့အဲ့ရောလေကိုတုံးစည်းလောက်ဇာတော့ပစ္စည်းရှိတယ်ဒါပေမဲ့တစည်းဇာကိုတော့တော့ပြေးပြန်ကျန်တာတော့ထားခဲ့မှာပေါ့နော်အဲ့လိုကိုယ်တိုင်ရောက်လေးသွားပြီးအိမ်ပေါက်စီကိုကိုတို့အဲ့လိုပစ္စည်းပြစ်ပြစ်ပြီးပေးတာဒီစီပြတော့ရေထဲမှာလေးကွာတိလာတကယ်လေးပြစ်လိုက်ရင်ဖမ်းလိုက်စူလေးတောင်းလိုက်နဲ့ဆိုတော့တကယ်လေးဒီရွှေမျိုးကော်လက်ရှင်ရပါတော့ကိုကအဓိကတော့ကိုလှုပ်တဲ့ဟာလေးနဲ့သူတို့ခြုံသေးကြတာပါတော့တဘာဘာဆိုသေးချီတယ်လေးဆိုအကိုဆောင်တရားဆိုလူပြစ်တယ်လူရဲ့နေရာမှာဆိုလဲအရန်လူရအများကြီးပါတော့ဒါပေမဲ့အကိုတက်နိုင်တဲ့လူအားကအထက်တရားပဲဆိုတော့အဲ့မှာအကိုကအသက်80နှစ်အထက်အဖိုးဖွားတွေပါတော့အဖိုးဖွားတွေပဲဦးစားပေးပြီးတော့ပဲသူတို့ရဲ့အုပ်ချုပ်တဲ့လူတွေကို90ကျော်တဲ့လူတွေစုပေးပါဆိုပြီးအမှအကူအလိုပဲပေးရပါပေးချင်တာတော့အများကြီးပေးချင်တာပေါ့နော်ဒါပေမဲ့အကူထပ်နိုင်တာကကျတော့အထက်တရားဆိုတော့အဲ့လိုမျိုးလုပ်ပြီးပေးတယ်ဟိုနည်းနည်းဆိုလဲစေဝါကုတာတဲ့အကူဒီဒေါက်တာဟောင်းတို့ဘာလို့
အဲမြေသားဘာမှာတမန်ရန်တီဆရာတော်ဖျားကြီးရဲ့ဦးဆောင်မှုနဲ့လည်းတခါတွားခဲ့တည်ရဲ့အိမ်မှာဆိုလဲအဲ့လိုပဲစေကူတာယောဂာနော်နည်းနည်းနေမကောင်းကြပါတဲ့လူတွေကိုကပို့ပြီးတော့ပေးပြတာပေါ့နော်ဆရာဝန်နဲ့တိုက်ပင်ပြီးတော့ဘသူပေးတင်လဲ80ကျော်အဲ့လိုလေးပို့ပြီးပေးဖြစ်တယ်နောက်ကျန်တာဆိုင်တွေအများကြီးလှူပြပါတယ်အဓိကတော့အကွာအဖြူအောင်နှလုံးသားဖောင်ဒေးရှင်းအသိန်းဖွဲ့နေရတော့ဒီကပေးနိုင်လှူပြတယ်လို့အကိုဖာသူအကိုကလည်းဂျားပေါက်ကတော့ဖိုက်တယ်မှာပေါ့เนาะဒါကတော့လူတွေကမထင်မှတ်တဲ့အရာတွေကအခုလည်းကြုံတွေ့နိုင်တာပဲလေတစ်ချိန်ချိန်မှာဆိုတော့ပြောလို့မရတဲ့အရာတွေရင်ဆိုင်တဲ့အချိန်မှာတော့ကိုယ့်ကိုယ်ပဲအဲ့လိုမျိုးပေါ့เนาะဒါပေမဲ့မြန်မာတွေကကျတော့အခုလိုမြန်မာလူမျိုးတွေကအဲ့တခုကတော့ကောင်းပါတယ်ဘယ်သူတွေဖြစ်ဖြစ်ကူညီမဲ့လူတွေအရန်များအခုလူတာတောင်မှဆက်လာခြင်းဆိုရင်အရန်တိုးဝေပြီးလူရတဲ့ပုံစံမျိုးဖြစ်တာပေါ့เนาะအဲ့လိုမျိုးအခုနောက်ပိုင်းဆိုရင်မှအခုလိုအပ်တာဆိုအခုနောက်ပိုင်းဆိုရင်ကိုယ်တို့တခြားလေးပေါ့เนาะစောင်းနေခေါင်းနေတန်ဦးတန်ခွက်တွေအဲ့လိုမျိုးတွေလည်းဦးစားပေးပြီးတော့တခြားလေးလူဖြစ်တာပေါ့เนาะလူဖြစ်တာဆိုတော့မြန်မာတွေကတော့တကယ်လန်ကီတွားတယ်ဆိုရင်တလန်းလုံးမှာလှူတဲ့လူတွေကြီးပဲအဲ့ဒါလေးကတော့မြန်မာရဲ့စိတ်ရင်းလေးလေးစားပါတယ်အဲ့ဒါလေးကမြန်မာတွေမှာပဲရှိရတယ်နော်အခုတို့ဟိုတတန်းတစ်ချောင်းမှာတော့ဒါကမြန်မာတွေကတူတူကိုကိုပါဘယ်သူပဲဖြစ်ဖြစ်တကယ်အရေးကြုံလာပြီဆိုရင်အရင်ပေါ့တော့စီယုံညာတယ်နောက်ညွှန်းတွေးကြတယ်ပေါ့အဖန်နေမထက်ဆိုင်ပေါ့မိတ်ဆွေတွေအများကြီးရှိရဲ့နောက်အင်းလေးဘက်တွေလည်းရှိရဲ့ဆိုတော့အဲ့ဘက်လေးတစ်ခေါက်တော့သူတို့ကလာခဲ့ပါဆိုတော့အဲ့ဘက်တစ်ခေါက်ကိုတော့တွားပြီးတော့လူပိုးရှိပါလားကိုလိုမြန်မာတွေကအဓိက pride စိတ်ကအများလူတိုင်းမှာရှိကြတယ်လေနော်ကြီးသူဟိုငယ်သူကိုချစ်ကြတဲ့ကြီးသူလေးစားရတဲ့ယိုသေးရအဲ့လိုမျိုးတွေရှိရဆိုတော့အဲ့လိုမျိုးမြန်မာတွေကပို့ပြီးတော့ဖြစ်တာတော့ကိုဆိုဒီခိုင်နေဝဲတို့ကဆိုအရင်ချီးကျူးတာသူတို့တွေလေနော်အရင်လေချီးကျူးပါတယ်သူတို့တွေ